กชินจีเนอินโดจีดีตาชิแนมมงยูกาสกองสีละเอาคันเชนีปีตุสสกันเนแนมมงดามวกาสกองสีเยชีแดนดัสกันนี่กูกชินลุมยาวีดัมรอขียังอีกามีล้านนัสกูยันนี่มันนิยามตะกองยามาวันยาวสีแนมเจ็คคาเคเดโลแนมมงยูกันนี่กับเยาวะเลยสกองสีละเอาคันปีตุสเซ่ฟวยกูขียังอันฟวยกันตรีปีเดสบอเวนได้เคดับเช่นไงดีดอအပြည့်စီတွေလည်းရှိခဲ့တယ်လို့လုံချုံကြီးအရာညီမဖော်လို့တဲ့ဒေတာကန်တောက်ကအရဖစ်ကိုအခုလို့ပြောပါလေဟုတ်ဒီပြည်သူစင်စကားမော်တော်ဆောက်တာဆောက်ဦးရအမိုးရတော့ပြစီသွားတယ်လို့ကျွန်မကြားလိုက်တာအခုပြစ်တာကလည်းကျွန်တော်ထင်တာကပြည်သူစင်စကားဆိုတာလည်းဒီမှာဒေတာကန်နေပဲလေဒေတာကန်နေပဲဆိုတော့သူတို့ကဒီမှာကျွန်တော်အတူတူပဲနေထားတယ်ဆိုတော့ဒီသူတို့ကဟိုဘက်ဒီဘက်ကွဲပါလို့အောင်နည်းနည်းလေးတတိပြည့်တဲ့တဘောအနေနဲ့ပြစ်တာလာလို့လေอยู่เลยပြောနေကြလဲအိမ်နာကတော့အိမ်ကတော့နည်းနည်းလေးဖြီးွားတယ်လို့ပြောရတယ်အဲဒါတော့ကတော့အိမ်ကြီးတော့မဟုတ်ဘူးဗျအိမ်ကြီးပြည့်စည်အဆုံးချုပ်နေအများကြီးမရှိပါဘူးဗျမင်းညကပြစ်ပွားခဲ့တဲ့နှစ်ဖက်ပြစ်ခတ်မှုတွေကြောင့်စစ်ကောင်စီလက်အောက်ခံရှမ်းနီပြည်သူ့ဆက်အဖွဲ့ကစစ်သား2ဦးဒဏ်ရာပြင်းပြင်းထန်ထန်ရရှိခဲ့ပြီးတော့ KIA ဘက်မှာတော့အထူးခိုင်တဲ့အကြဆုံးမရှိခဲ့ဘူးလို့ဒေသခံကပြောပါတယ်ပြီးခဲ့တဲ့မေလ28ရက်နေ့ကလည်းဖားကတ်မြို့နယ်ရှဒုစစ်ကြီးရွာကရှမ်းနီပြည်သူ့ဆက်ကောင်းဆောင်ဦးမင်းစင်တန်းရဲ့နေအိမ်ကိုခရိုင်စစ်သား၄ယောက်ဝင်ရောက်စီးနှင်ခဲ့ရမှာအိမ်မှာအသင်းဆောင်ဆိုင်နေတဲ့စစ်ကောင်စီတပ်တွေကပြက်ခတ်ခဲ့တာကြောင့်ခရိုင်စစ်သား၄ယောက်စလုံးသေဆုံးခဲ့ပါတယ်။မေလ28ရက်နေ့မှာတော့ဖားကတ်မြို့နယ်နောင်မီကြီးရွာကရှမ်းနီပြည်သူ့ဆက်ကောင်းဆောင်ဦးဖို့ကျော်ကိုနေအိမ်ထဲကနေခေါ်ထုတ်ပြီးတော့ခရိုင်ကတနတ်နဲ့ပြက်ခတ်ခဲ့တဲ့ဖြစ်စဉ်တွေရှိခဲ့ပါတယ်။ဒါကြောင့်ခရိုင်ဘက်ကစစ်ကောင်စီတပ်တွေကိုတိုက်ခိုက်နေရင်ကနေစစ်ကောင်စီလက်အောက်ခံရှမ်းနီပြည်သူ့စစ်စခန်းတွေကိုလည်းအခုလိုဝင်ပြီးတိုက်ခိုက်တာဖြစ်နိုင်တယ်လို့ဒေသခံတွေကသုံးသပ်ကြပါတယ်။အလားတူပဲပူတာအုံနဲ့မြစ်ကြီးနားမြို့ကိုဆက်သွယ်ထားတဲ့ပြည်တော်စုလမ်းမကြီးပေါ်မှာလုံရှာရန်ကြီးရွာ၊ဖက်မာရွာ၊မဆွရန်ရွာအနီးတွေမှာစစ်ကောင်စီရဲ့ရင်တန်းတချို့ကိုခရိုင်တပ်မဟာတပ်ကမေလ29ရက်နေ့မနေ့ကကြားဖြတ်ချုံခိုပြီးတော့တိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီတပ်ရင်138ကစစ်သား50လောက်ဟာကားနှစ်စီးနဲ့တွားရင်ကနေလမ်းခွလက်မှာခရိုင်ကအခုလိုတိုက်ခိုက်ခဲ့တာလို့လုံကြုံကြီးရညီမဖော်လို့တဲ့မျက်မြင်တွေ့သူရင်မောင်းတောက်ကအရဖစ်ကိုပြောပါလေ။တာဝါတဲ့ဟိုလုံချန်တာဝါတဲ့မရောက်ဖြစ်နေကုန်တော့တင်ဆောင်ရနေမှာဟိုဖြစ်တာ။သူတို့ကျူစောက်ထားတာသူလေဟိုခွင့်နေတော့တော့ဒီဆက်ကနေနေနေသူတို့ညင်တာဟိုနေနေဦးတော့အမပြစ်တာနဲ့ဟိုဖက်အနေနဲ့ဘုံလက်ပြဘုံချင်တယ်။ကားကိုပြစ်လိုက်တာနဲ့ကားကမှန်မှန်လေးလမ်းပေါ်ဒီမှာလေးကျလာတယ်။ကျွန်တော်ကနောက်မှာကြီးနေတဲ့လူတွေတယောက်တည်းဟုတ်တယ်ဟိုကလူတွေမှာဖြီးသွားလို့အဲ့ဒီကြောက်တော့ဆုံးသွားရအောင်အဲ့ဒီစစ်ကောင်စီရဲ့တပ်သားတွေဟာ KIA ရဲ့တိုက်ခိုက်မှုကိုခံခဲ့ရပြီးတဲ့နောက်ပူတောင်မြို့ရှိရာဘက်ကိုတက်ဆုတ်ထွက်ခွာပြေးခဲ့ကြတယ်လို့ဆိုပါတယ်စစ်ကောင်စီတပ်သားတွေဆုတ်ခွာရလမ်းတစ်လျှောက်လုံရှာရန်ကြီးရွာအုပ်စုထဲကမဆွရန်ရွာထဲကိုလည်းစစ်ကောင်စီတပ်သားတွေကတနတ်နဲ့ပြစ်ခတ်ခဲ့တယ်လို့ဒေသခံရွာသားတက်ကပြောပါတယ်မကြည့်ရအောင်မကြည့်ရအောင်ဟာယွာမှာဒီဝင်းနာနဲ့အဲ့လိုလမ်းတောက်လျှောက်အဲ့လိုလမ်းနဘေးကလမ်းကြီးအဲ့လိုပစ်ချန်စီယူတောင်းအဲ့လိုလေးကြတော့အလေးလေးတဲ့အကြည့်အဲ့လိုပစ်ပေးလို့ပြောရယ်ပူတာဦးဒေသမှာစစ်ကောင်စီနဲ့ KIA တို့ကြားဧပြီလကတည်းကနေအခုချိန်ထိတိုက်ပွဲဖြစ်ပွားတာခုနှစ်ချိန်ထပ်မနေရှိနေပြီဖြစ်ပြီးတော့စစ်ကောင်စီဘက်ကအထီးခိုက်အကြဆုံးအယောက်20ထပ်မနေရှိနေပြီဖြစ်တယ်လို့ကချင်စစ်ရေးလေးလာတုံးသက်သူတွေကပြောပါတယ်အလားတူပဲမေလ30ရက်နေ့ဒီကနေ့မနက်9:00လောက်ကတည်းကကချင်ပြည်နယ်အတွင်းမှာရှိတဲ့ဖားကန့်မြို့အဝင်လေပြင်းပူပေါင်းရေးစစ်ဆေးဂိတ်နားမှာစစ်ကောင်စီတပ်တွေနဲ့ KIA တို့အပြန့်အလှန်ပစ်ခတ်မှုတချို့ရှိခဲ့ပြီးအဲ့ဒီအနာကစစ်ကောင်စီရဲ့ရန်ချက်ဆက်ယုံနားမှာလက်နက်ကြီးပောက်ပွဲသံတွေပစ်ခတ်သံတွေကိုကြားနေရတယ်လို့ကြီးရွာဒေသခံတက္ကသိုလ်ကပြောပါတယ်ဒါအပြင်ကချင်ပြည်နယ်မိုးမောက်မြို့နယ်စီဟတ်ကုန်းလော့မြို့သစ်တဝိုက်ကတာဝါတိုင်းကုန်းမှလည်းမင်းညာ7နှစ်လောက်ကနေစပြီးတော့မနက်ခင်ပိုင်းအထိကိုစစ်ကောင်စီတပ်တွေနဲ့ KIA တို့အကြားတိုက်ပွဲတွေပြန်လည်ပြင်းထန်လာခဲ့ပြီးစစ်ကောင်စီရဲ့တိုက်ခိုက်ရေးစစ်ဘက်သုံးတိုက်လေရင်တစီလာရောက်ဝဲပြန်ခဲ့တာကိုတွေ့မြင်ခဲ့တယ်လို့မျက်မြင်တွေ့ရှိသူမန်တောင်ကြီးရွာဒေသခံတောက်ကပြောပါလေလက်ရှိကချင်ပြည်နယ်ထဲမှာဖြစ်ပွားနေတဲ့တိုက်ပွဲတွေပြစ်ခတ်မှုတွေနဲ့ပတ်သက်လို့စစ်ရေးအခြေအနေတွေကိုသိနိုင်ဖို့ကချင်လွတ်မြောက်ရေးတပ်မတော် KIA ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကို RFI ကဆက်သွယ်မေးမြန်းဖို့စူးစမ်းခဲ့ပေမဲ့အကြောင်းပြန်ကြားတာမရှိသေးပါဘူး။အလားတူပဲစစ်ကောင်စီပြောခွင့်ရဗိုလ်မှူးချုပ်စွန်မင်းထွန်းကိုကချင်ပြည်နယ်ကတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့ဆက်သွယ်မေးမြန်းဖို့စူးစမ်းခဲ့ပေမဲ့ဖုန်းဆက်သွယ်လို့မရပါဘူး။ကချင်ပြည်နယ်ထဲမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်တွေစစ်ကောင်စီရဲ့လက်အောက်ခံပြည်သူ့ဆက်အဖွဲ့တွေနဲ့
คียงอีดูจามาจากคณะสุตลุใต้บดีเฉพาะเรียชีบิดอกระเช่นสิยีลีลาตงตะตุริเยขำมันตงตะเฉยยาเฉพาะตียันนาเสอด้วยมาใต้บวยบ่าวนายาจอเพชรเคเดลุตียาบาริกเนี่ยจะนอนโซ่ผู้กว่าบ่าววาชนันดีสิกันอีเตียนสักเคระบ่า